ပြောပြောနေတတ်တယ်ပေါ့နော်သူကိုအဲ့လိုအစိမ့်မြစ်ဆရာပါညာဆိုသူတိတ်ပြီးခေါင်းနဲ့မထောင်းအဲ့လိုလာပြောရင်အဲသူအစိမ့်မြစ်မခံပေါ့နော်ပြောပြောနေတတ်တယ်အဲအကြောင်းလဲဒီအရာထိတတော်ကြီးနှုတ်နေပေါ့နော်ပေါင်းသင်းနေလဲဆိုလို့ရှိရင်လည်းအားလုံးကချစ်တယ်ပေါ့နော်ဒီကပေါင်းသင်းဆက်ဆက်ရေးမှာဆိုလို့ရှိရင်ပြောစရာမလိုဒါကြီးကတော့အတူယူရတဲ့အချက်တူပေါ့နော်ဖေဖေနဲ့ကြတော့ဟိုဖေဖေကားတိုင်းပါရမယ်ဆိုရင်အမခံချက်ရဲ့မရှိဘူးပေါ့နော်တဲတို့အဲမစုံလဲမစုံတာလဲများတယ်ပြီးတော့အဲ့လိုစုံတဲ့ကားလေးလည်းရှိပါတယ်ဒါပေမဲ့ပြိသက်လက်ထဲမရောက်သေးတာပေါ့နော်ဟုတ်ဒီကဖေဖေကိုရိုင်းလည်းပါပြီးတော့ဒါရိုက်တာလည်းပါရဲပြီးတော့ကိုနေရဲလည်းပါရဲပေါ့နော်အဲ့တော့ကိုရဲ့မိသားစုကဖြစ်တဲ့အတွက်လာပြီးတော့ဒါပွဲတက်ဖြစ်တာပါဟုတ်ကိုရိုင်းလည်းကိုစားလို့နေတယ်ဆိုတော့ဒီကားလို့ဆိုတော့ဘယ်ဘောစားလဲကိုပါလေးရဲ့ပြုလာတာရှိတယ်ဖေဖေကကျတော့ဒါဒါရိုက်တာပညာမှာဆိုလို့ရှိရင်လည်းအရှိမပေါက်ခဲ့ကားလည်းရှိရပါတော့ဖေးကားလေးဆိုလို့ရှိရင်ဒါကျေးလက်သဘာဝလေးပြတာများတယ်ဖေဖေကအဲ့လိုမျိုးလေးဆိုတော့ဆန့်စကတစ်မျိုးပေါ့နော်သဘောတူတော့ကြပါတယ်ဟုတ်ကဲ့ပါဖေဖေကဟာတော့မှအခုဆိုလဲဆိုတော့ဆန့်စကကြတော့ဒါတိပြေရှိတော့နောက်ပြလိုက်တာလည်းဟာတာပညာမှာဖေဖေထူးချွန်နေဆိုတော့သူတို့လည်းအဲ့လိုအရင်ကြီးအဲ့လိုဟာတာကြီးအရင်ပြောတတ်တာမဟုတ်ရင်တောင်မှပေါ့နော်အဲ့လိုတစ်ချက်ချက်ကြတော့ကိုခင်တဲ့သူချစ်တဲ့သူနဲ့ဆိုပြပြောရွှင်နေတတ်တယ်ပေါ့နော်ဒါလောက်ကတော့တူပါရဲ့ဟုတ်ဟုတ်ဖေဖေကအဲ့လိုပြပြောနေတတ်တယ်ပေါ့နော်သူကိုအဲ့လိုအစိမ့်မြစ်ဆရာပါညာဆိုသူတိတ်ပြီးခေါင်းနဲ့မထောင်းအဲ့လိုလာပြောရင်အဲသူအစိမ့်မြစ်မခံပေါ့နော်ပြပြောနေတတ်တယ်အဲ့အကြောင်းလဲဒီအရင်ကြီးတတော်ကြီးနှုတ်နေပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်ဖေဖေကပျော်ပျော်နေတတ်တယ်ပြီးတော့သူပေါင်းသင်းနေလဲဆိုလို့ရှိရင်လည်းအားလုံးကချစ်တယ်ပေါ့နော်ဒီကပေါင်းသင်းဆက်ဆက်ရေးမှာဆိုလို့ရှိရင်ပြောစရာမလိုဒါကြီးကတော့အတူယူရတဲ့အချက်တူပေါ့နော်ဟုတ်ကဲ့ပါဒါနေရောက်တော့ပြန်သွားတယ်မှာသူရောဒီကြတော့တွေ့ရဟုတ်ပြောလို့ကြတာတွေ့ရနေတာတတ်တယ်ပေါ့အဖေနဲ့ရိုက်ထားတဲ့ကားကရှိရဒါပေမဲ့အကြောင်းကြောင်းညောင်းပေါ့နော်ထွက်လို့မရတဲ့ကားလည်းရှိရအဲတိုက်တိုက်ဆိုင်ဆိုင်ဆုံထားတဲ့ကားတွေဆိုလို့ရှိရင်ခုထိထွက်လို့မရသေးတဲ့ကားလေးပေါ့နော်အဲကားလေးတော့ရှိရဟုတ်ကဲ့ဟာတာကားလေးပေါ့နော်ဟာတာကားနှစ်ကားစုံတာရှိရပေါ့နော်ဟုတ်ကဲ့ပါတော်တော်ကြာပြရလဲဒါကလုံးပဲပြန်လာလဲဟုတ်ပြီဆိုတော့ဟာစီချူရဲ့အများရပဲကားလည်းလိုပါပဲကြာတော့ဒါပေမဲ့အဲ့လိုလည်းမဖြစ်လာဘူးအဲ့ဒီလိုအကားတော့တဲအမြဲတမ်းဖြစ်နေကြတိုင်းပဲပေါ့နော်အဲဖေဖေနဲ့ကြတော့ဟိုဖေဖေကားတိုင်းပါရမယ်ဆိုရင်အမခံချက်ရဲ့မရှိဘူးပေါ့နော်တဲတို့အဲမစုံလဲမစုံတာလဲများတယ်ပြီးတော့အဲ့လိုစုံတဲ့ကားလေးလည်းရှိပါတယ်ဒါပေမဲ့ပြိသက်လက်ထဲမရောက်သေးတာပေါ့နော်ဟုတ်ကဲ့ပါနောက်ခုလိုက်တာဟင်းချက်ကောင်းလို့ဆိုတော့ဟုတ်လားဟုတ်တယ်ဟုတ်တယ်ဖေဖေကဟင်းချက်တော်တော်ကောင်းတယ်ဟုတ်တယ်အဲ့ဒီအရာလေးကဘယ်လိုမျိုးသဘောကျတယ်ဘယ်လိုမျိုးရောချက်တင်တယ်ဒါတူအဲတရုတ်အလိုဖေကအလို YouTube တွေပါကြီးရဲ့ပြီးတော့အလိုမုတ်မျိုးစုံပေါ့နော်အလို YouTube မုတ်တွေကြီးရဲ့ပြီးတော့အလိုဟင်းချက်ပစ္စည်းရေအလိုမျိုးအဲစုံဝယ်ထားပေါ့နော်ဖဲမုတ်မဆိုသူအလိုမလောက်တက်တာရဲ့မရှိမြန်မာမုတ်ဖြစ်ဖြစ်ဗာမုတ်ဖြစ်ဖြစ်ပေါ့နော်သူအကုန်လုံးလောက်တက်တယ်ဖေကဟုတ်ဖေးလိုက်ရတာတကယ်ကြိုက်ဆုံးပါဆိုတော့အဲကြိုက်ဆုံးပါဆိုလို့ရှိရင်တော့အကုန်အများကြီးပါပဲဖေကအလိုမုတ်တွေအမျိုးစုံလောက်ကျွေးရဲ့ဆိုတာလေဟုတ်ကိုရောအချက်ပြုတ်ပေါ်တင်တာလေအဲ့တလုတ်တက်တဲ့တဲဟိုအရင်တော့အချက်ပြုတ်ဝါနာပါဘောနော်ခုနောက်ပါအဲ့လိုအချက်ပြုတ်ဝါနာပါတယ်တဲလို့ကိုရိုင်းချက်ကြည့်တဲ့အခါမှာလည်းအင်္ဂါလူတွေကအဖေနဲ့အဖေသွေးပါတယ်ဘောနော်အဲ့လိုချက်ပြီးဆိုလို့ရှိရင်အတက်မြန်တယ်ဘောနော်အများကြီးတင်စရာမလိုဘူးဘောဖိလိုက်ရပြီလေဘောအမီ